ဒီဗီဒီယိုမှာမီဒီယာမီဒီယာရဲ့ interview တာကိုကျွန်တော်မပေးနိုင်နဲ့ပေါ့နော်မ view မခံနိုင်ရတဲ့ဒီဟာဟို information တွေကိုကျွန်တော်အခုဒီမှာတော့ထည့်ပြီးအကုန်လုံးလိုအပ်တာပြောပြလိုက်ပါပြီဆိုတော့ကျွန်တော်တခုထပ်မေးချင်တာကပေါ့နော်ဒီအဘိုးကလည်းအခုအမေရိကရောက်လာပြီဆိုတော့တလားလောက်လည်းရှိသေးတယ်ဗျာဟုတ်ကဲ့ဆိုတော့ဒီအမေရိကမှာဒီပေါ့နော်ဒီအမေရိကမှာလူတွေမြင်တဲ့တက်တူအာ့နဲ့မြန်မာပြည်ကလူတွေမြင်တဲ့တက်တူအာ့နဲ့ကဘယ်လိုတွေကွာခြားလို့ကိုထင်လဲကွာခြားတာတော့တော်တော်ကွာတယ်ပေါ့နော်တော်တော်ကွာခြားတယ်ဆိုတော့ကျွန်တော်တို့ရှီမှာကျတော့ဒီဟိုပြောရရင်ဟိုတက်တူဆိုတာကဟိုထောင်ထွက်ရယ်ပြန်လူမိုက်ရဲ့လူမိုက်ထောင်တတ်ဒီပေါ့နော်ဒါကကိုစိုးလူမိုက်တွေဒါအဲ့ဒါမျိုးတွေထိုးတယ်ပေါ့နော်ပြင်စေးသမားအဲ့လိုမျိုးပေါ့နော်ဘိန်းသာအဲ့လိုမျိုးတွေမြင်ကြရပေါ့အဲ့လိုလူများသောအဖြစ်ရလဲတက်တူးရှိကြရပေါ့ဆိုပါလို့ဟိုအရင်တော့ပေါ့နော်ဒါပေမဲ့အခုခေတ်နောက်ပိုင်းကျွန်တော်တက်လဲငယ်အခုကလေးတွေလည်းရှိလာပြီကျွန်တော်တက်ကြီးရွယ်ရှိတယ်ပေါ့နော်ကျွန်တော်ဟို generation တစ်ခုကိုကျွန်တော်ကဖြတ်ပြီးသွားပြီပေါ့နော်ဖြတ်ပြီးသွားတဲ့အချိန်မှာပြောင်းလဲပြီးတော့မမြင်နိုင်ဘူးညာမမြင်နိုင်တော့ဘာလို့သူကအဲ့အစွဲကြီးပဲရှိနေတာအဲ့တော့လက်ရာကိုကြည့်လိုက်ကဟိုအရင်တော့တက်တူးနဲ့ဟိုပေါ့နော်အခုတက်တူးနဲ့ကဘယ်လောက်ကြီးကွာနေလဲဆိုတော့သူကတက်တူးဆိုတော့သူကမြန်မာလိုရရင်စေးမင်ကြောင်ကအဲ့ဒါနေစပါတော့စေးမင်ကြောင်ရာစေးမင်ကြောင်ဆိုတာကဟိုအရင်ကျွန်တော်ရှေးမြန်မာတွေကစပြီးတော့ထိုးခဲ့ဟာဗျာစေးမင်ကြောင်ဆိုတာစေးမင်နဲ့မင်ကြောင်ပေါ့မင်နဲ့အဲ့လိုမျိုးကြောင်ပုံနေအဲ့လိုမျိုးမြင့်ကြောင်ဖိုးလိုက်လို့ခေါ်တော့အဲ့တော့ကျွန်တော်တက်တူးကြတော့ကျွန်တော်တို့ကဒီ body app ဖြစ်နေ body painting လုပ်နေဆိုတာအဲ့ပြောင်းနေပြီဗျာအဲ့ဒါကိုဆိုင်တော့ဆိုင်တော့အဲ့ဒါကိုလုံးဝအဲ့ဒါကိုလက်မခံအောင်အဲ့တော့ကဲဆိုပါလို့ကျွန်တော်ပြီးတော့ကျွန်တော်ရှေ့ရလို့ဒီတက်တူးရှိပြီဆိုတာနဲ့လူဟိုသူနဲ့တိချာမပေါင်းကြည့်ပုံကြည့်လိုက်တာနဲ့ဟို fashion ပေါ့နော်တက်တူးရှိရင် fashion ဝတ်တယ်ပေါ့အဲ့ပုံကတော့တောင်းမကြိုးတောင်းမကြိုးဒီကောင်ကဘာစေးမှလူမိုက်လာဘင်းလာဒါမျိုးကြီးတန်းမြင်ပလိုက်တာဒါပေမဲ့သူ့ရဲ့ background ကသူ့မှာဘယ်လောက်ထိအနေရရှိတယ်မလေးတော့တချို့ဆိုပညာတတ်တွေချမ်းသာတယ်လည်းဖြစ်ဆရာဝန်လည်းဖြစ်ကောင်းဖြစ်မှာဗျာအခုဆိုကျွန်တော်ရှိမှာဆိုအများကြီးပဲဒါ level ကြီးကြီးကလာထိုးကြတယ်ဆိုတော့အဲ့တော့အဲ့လိုကြီးကောင်ကပါတက်တူးရှိရကျွန်တော်ထိုးပြအကုန်ကပါရရိုက်လာလူတို့လာပေါ့နော်အဲ့လိုမြင်ဖို့မြင်တော့ကြတာပေါ့နော်ဒါပေမဲ့ဒီဘက်လူတွေကြတော့ကိုအသားပေါ်မှာမိမိကိုယ်ပိုင်ဆုံးရခြင်းနဲ့မိမိကြိုက်တာလှုပ်ခွင့်ရှိအသားမှမဟုတ်အဝေးစားလဲကိုယ်ယူကိုင်းကိုယ်ထားလဲဘာမှမဖြစ်ဘူးတဲ့မလားကျွန်တော်ရှိမှာအရင်က hip hop တခေတ်ရှိပေါ့ဘာမှမဟုတ်ပါဘူးအကြီးကြီးတွေပါလိမ့်တော့ဘာမှစောက်ဖို့ဘာမှမဟုတ်မှာချွန်တဲ့ပဲ့ဘာမှစောက်ဖို့ဒီမှာအဲ့လိုမဟုတ်ဘူးကိုယ်ပိုင်ကိုကြိုက်လို့ဟိုယူလို့ရတယ်ဖက်ရှင်မှာပြီးတော့ဒါကိုအနုပညာဆိုတော့ app ဆိုပြီးတော့ထည့်တယ်ကျွန်တော်ရှိမှာတော့စေးမြင်တော့ညာအဲ့လိုမျိုးကြီးပေါ့နော်အဲ့လို꽌လာရဲ့ပြောဒီမှာမှာကြတော့တန်မိုးပေးတန်မိုးထားတယ် respect လို့ respect လို့ artist ကို respect လို့ရှိရအောင်ကျွန်တော်တို့ရှိမှာကြတော့အခုထိတောင်မှာတော်တော်လေးဟိုရင်ဆိုင်ကြုံတွေ့နေရပါလားဆိုတော့ငါပြန်ပေးတာပဲမင်းတောင်းလုံးငါပေးနိုင်တယ်ငါ့ကိုအချိန်မင်းငါ့ကိုပဲထိုးပြီးဒါလိုမျိုးဆက်ဆံတာပေါ့နော်အဲသူလေးမိုးလေးစားတဲ့လူလည်းလာပါရှိပါတယ်ဒါပေမဲ့များသောအားဖြင့်ပေါ့နော်ယာကိုင်းတော့ငါပြန်ပြီးထားငါကြိုက်တာငါလုပ်မယ်ဆိုရဲဟာမျိုးကြီးပေါ့နော်လာထိုးတဲ့ဆိုတဲ့ရှိရှိဘူးကအဲ့လိုမရှိတဲ့လူတွေပြီးတော့ရက်ချင်းပေးထားတယ်ပေါ့နော် appointment အဲ့လိုမျိုးယူလာရက်ချင်းပေးရဟာဒီကောင်ပါတယ်ပြန်လည်းပေးအောင်မယ်တားလည်းနာသေးတယ်ပြီးတော့ရက်ချင်းကဆောင်းကြီးဆောက်ကျင်နဲ့3လပိုင်းဆောက်တာပေါ့ဟာကိုကနေတိုင်းလုပ်နေတယ်ဘယ်လိုလုပ်အားမလဲနော်ဒီခိုင်နီးမှုကိုသူကပုံတင်လိုက်တာနဲ့အဓာတ်ပုံတင်လိုက်တာ10မိနစ်တောင်မကြောက်နေ right အဲ့တော့သူကတက်တူးထိုးတာပဲအဲ့လောက်ပဲမြန်တယ်သူစိတ်ထဲမှာ9နိုင်လောက်ပဲအလွန်ဆုံးအဲ့လိုမျိုးဖြစ်မှာအဲ့တော့ကျွန်တော်နိုင်ပေါင်းများဆိုတော့ရက်ဒီအချိန်နဲ့ခွဲပြီးလုပ်ရဒီလက်ရဒီ quality ရဖို့ဆိုတော့မတိဘူးဗျာတင်လိုက်တာနဲ့တော့ကြိုက်ရင်ကြိုက်တယ်လိုက်ပြီးလိုက်အောက်မှာခုံးမဲ့ကောင်းရင်ကောင်းလို့မကောင်းရင်ဆဲရအောင်နော်ထုံးတယ်ဒီဘက်မှာအဲ့လိုမရှိဘူးဗျာတင်မလားအဲ့တော့အဲ့လိုလေးပါကွာနေတယ်ဒါပေမဲ့ကျွန်တော်တို့တက်တူး artist တွေကဒီဘက်ကလူတွေ artist တွေသုံးတဲ့ပစ္စည်းတွေရောပေါ့နော်ဒီနီးပညာတွေအကုန်လုံးမှီနေကျွန်တော်တို့အတကုံလိုက်ခဲ့ရလိုက်ခဲ့တော့အဲ့လိုလှုပ်ထားတာတော့မှအဲ့လိုမျိုးအမြင်ကအဲ့လိုမျိုးမရှိသေးဘူးနော်အဲ့တော့ blame တဲ့လူကတော့မြန်မာပြည်မှာအဲ့လို blame တာပဲဗျာဘာလို့လှုပ်ကွာကိုယ့်အကောင်အိမ်ထဲမှာငိုလို့ထိုင်နေဒီကောင်ကဆောက်လို့ဆောက်ခဲ့မရှိဘူးဆိုပြီးပြောနေအိမ်ထဲမှာအလုံးလှုပ်အဲ့ထိုင်ပြီးလှုပ်နေရပတ်စံရတယ်သူတို့မသိဘူးလေနော်အဲ့လိုမျိုးကရှိရအဲ့လိုပြောကွဲပြင်တခုကသတိထားမိစရာဒါပေမဲ့အခုနောက်ပိုင်းလူငယ် generation ကသူတော်တော်လေးနားလဲလာတယ်သတိထားမိလားဒီ tattoo artist တွေကို respect ပေးလာတယ်ဩသူတို့နားလဲလာတယ်ဒီအရာနဲ့ပတ်သက်ပြီးတော့ပြင်တခုဘယ်လိုနေဆိုးလဲဆိုတော့ကျွန်တော်လက်မှာဒီ tattoo ထိုးတာဗျာဆိုတော့ကျွန်တော်လာနေပတ်သက်ကိုကျွန်တော်
mention လုပ်လေးရှိတယ်ခါချင်းကျွန်တော် flow ရိုက်နေပေါ်လေးရှိတယ်ကျွန်တော်လူတွေဘာမေးလဲဆိုတော့အကိုတဲ့ tattoo ရှိရဘယ်လို visa အောင်တာလဲတဲ့ဟာ bro what's wrong ဘယ်လို visa အောင်တာလဲပြီးကျွန်တော်ငငယ်တော့ဆိုတော့ tattoo ရှိအလုံးမရဘူးတို့ဂျပန်ကောလုံးမရဘူးတို့ဘာလို့လို့မရဘူးဒီ brainwash ကြီးကိုကျွန်တော်တို့လုပ်တာဒီ tattoo နဲ့ပတ်သက်ဟုတ်ဟုတ်ပြီးရင်တခုပြောချင်တာဟိုကျွန်တော် interview လုပ်လို့ရှိရင်ခုနကျွန်တော်တို့ပြောနေတယ်လေဟို tattoo နဲ့ဘယ်ကြီးဆိုပြီးတော့တင်လားဆိုတော့ကျွန်တော်တို့ interview လုပ်နေတဲ့လူကစ tattoo တွေရှိတယ်ဗျာဆိုတော့ပြောချင်တာဒါတွေ tattoo ဆိုတာကျွန်တော်တို့မြန်မာပြည်ရဲ့လူတွေကိုဒီမကောင်းတဲ့အရာဆိုပြီးကျွန်တော် brain wash လုပ်ထားတယ်ရှိရဲ့တကယ်တမ်းဒါမကောင်းတဲ့အရာမဟုတ်ဒါ artist တခုအမှုပညာတခုခင်ဗျပချီဆွဲတယ်အဲ့လိုမျိုးပဲအသားပေါ်မှာဆွဲတယ်ပချီရုပ်တယ်ဒါ art တခုအဲ့လိုမကောင်းတာတွေနဲ့အဲ့လိုမျိုးမဟုတ်ဒါကကျွန်တော်ဒီတိုင်းပဲ knowledge နဲ့ပြောပြချင်တာရှိရဲ့ yeah ဆိုတော့ကျွန်တော်တခုထပ်မေးချင်တာဗျာကျွန်တော်တို့ဒါတော့မြန်မာပြည်မှာကျွန်တော်တို့တွေ့ရများတဲ့ဥစ္စာပေါ့နော် tattoo နဲ့ပတ်သက်ပြီးအဲ့ဒါဘာလဲဆိုရင်အကယ်လို့မင်းကလေးတွေကဒီမှာလက်ပြပုံထိုးတာလို့နောက်ကျောင်းမှာနည်းနည်းလေးဘာပုံညာပုံထိုးလို့ရှင်ကျွန်တော်တို့ဒီမြန်မာပြည်မှာတော်တော်များမြင်ကြတာမကောင်းတဲ့ကောင်မလေးတယောက်ဆိုပြီးကျွန်တော်တို့မြင်တယ်ဗျာဟုတ်ကဲ့ဆိုတော့ like ဓာတ်မျိုးရင်းနဲ့ပတ်သက်ပြီးလဲဘာပြောစီဘာပြောရှင်တယ်အဲ့လိုအာအဲ့ဒါနဲ့ကျွန်တော်ဒါအပေါ်ရင်ပေါ့နော်အပေါ်ရင်အမြင်ကြီးပေါ့ချက်ချင်းလူတယောက်ကိုဒီတက်တူးလေးရှိရတယ်ဆုံးမြတ်ချလိုက်တာဒါကတော့မကောင်းတဲ့ main ဆိုတော့ဟုတ်ဟုတ်ပြီတက်တူးရှိပြီဆိုအကုန်လုံးမကောင်းတဲ့ main ဖြစ်သွားတော့ဆိုတော့သူတို့ရဲ့ဒီဟာ mindset mindset ရှိတယ်အဲ့တော့ဟုတ်ပြီတက်တူးမရှိပဲနဲ့နိုင်ဝင်တန်းဆိုင်မြန်မာဝတ်စုံကြီးတေချာရေးဝတ်ထားပြီးတော့ तू ကအလုံးစိုင်းရင်တို့အဲ့ဒါဆိုရောအဲ့ဒါဆိုတော့လုံးမဟုတ်ပါဘူးအဲ့ဒါနဲ့အဲ့ဆိုရင်နေထိုင်ပုံကြောင့်အဲ့လိုတက်ဆိုင်လို့လားဆိုင်လို့တော့တက်ဆိုင်လို့လေအဲ့ဒါအဲ့တချို့ကြတော့လေဟိုပေါ်ပေါ်တင်တင်ပေါ့နော်အိမ်ကမိမမကြိုက်လို့ဒါဟိုအဲတက်တူးအများကြီးမထိုးရဲတာနော်တက်တူးချို့ရလေဝါသနာပါရင်နော်လူငယ်ဒါကိုတေးရပါကိုတေးရပါဒီအက်ကိုကိုခန္ဓာကိုမတေးရပါတင်လိုက်တယ်ဒါဒါမျိုးပဲဟိုမြင်စီကျွန်တော်ဒါပေမဲ့ main ကလေးတယောက်ကတက်တူးတွေများလာပြီဆိုတော့တဲ့တော့အစပြီးသွားတယ်ဆိုတော့အဲ့လိုတက်တူးကလည်းဆွဲရအောင်နော်တပုံမင်းတပုံကကိုရှိမှာလိုတင်လာမကြီးကားရဲ့စုတို့လိုကိုကြိုက်တဲ့ဟာလေးတွေစုတို့များလာပြီဆိုတာနဲ့ဝိကာရောအဝိစားကမြန်မာဝတ်စုံတွေမှာမလိုက်တော့တဲ့ fashion ကမလိုက်တော့တဲ့ခါကျတော့ဒီနောက်တိုင်းပုံစံတွေတိကျဝစ်လာတော့အဲ့ဒါကြီးကိုတန်းပြီးဒီစားဒါဇရာမလေးလားကျန်တယ်ဒါပေါ့နော်ဘာလို့လဲဘိုင်းလုံးအဲ့လိုမျိုးကြီးတန်းပြီးတော့ပါသူကဟိုဆောင်းရက်ချလိုက်ပေါ့နော်ယာအဲ့တော့အဲ့မင်းကလေးကဘလောက်ရည်ချင်းရှိနေလဲဘလောက်အတိုင်းဝိုင်းထဲမှာရှိနေရလဲဆိုတော့နည်းနည်းဆုံးလဲဈေးချင်းနေကြီးနေချင်းနေသူရဲ့ background ဘလောက်ရှိတချို့ဆိုလို့ရှိရင်ကိုပိုင်းတကယ်မ online shop လုပ်နေကိုပိုင်းများဟိုဟိုတထေးဖြစ်နေရယ်ဗျာကားတွေကိုလည်းထဲသူ့ရဲ့ပုံရင်သူ့အနေထားနဲ့သူ့သူ့အရေးချင်းနဲ့ရှိနေတဲ့ဟာကိုဒီတက်တူးရှိလို့သူကြိုက်လို့သူထိုးတာသူတေးရဘာဖြစ်လို့လဲတကယ်မအဲ့တော့လှမ်းမျိုးကြက်ဆိုတော့သွားပြောဇရာတို့သွားပြောအဲ့ပြောတဲ့ကောင်ပြန်ခေါ်ပြီးတော့ဒူထောက်ပိုင်းကောင်ခိုင်ပတ်ပိုင်းပိုင်းရဲ့ထမင်းကြီးကသူအနေထားဗျာအဲ့တော့ပေါ်ရန်နဲ့သွားလူတွေရလို့ဆုံးမြတ်ချက်အဲ့ဒါကမကောင်းဘူးဆိုတော့ကျွန်တော်တို့ပြောချင်တာလိုက်ကျွန်တော်တို့ဒီဘောတော့ဒီကျွန်တော်တို့ပေါဝင်ချင်မှာအဲလိုမင်းကလေးတွေဘာတွေတက်တူးထိုးတာဘာညာဆိုလို့ရှိရင်တော့အဲ့လိုလူတယောက်ကိုဒီတက်တူးလေးတစ်ခုကြည့်ပြီးတော့တွားပြီးတော့ define မလုပ်ပါနဲ့တွားဒီကောင်မလေးကဒီလိုလားဘာလားမလုပ်နဲ့ဘာဆိုတက်တူးဆိုတာကျွန်တော်တို့ art တစ်ခုအနေနဲ့ပဲကျွန်တော်မြင်ရမှာဖြစ်ပါတယ်ဒါကကျွန်တော် art အမှုပညာတစ်ခုဖြစ်တယ်ဘောတော့တက်တူးဆိုတာဆိုတော့ဒါလေးကိုကြည့်ပြီးတော့ပဲကျွန်တော်တို့ like လူတယောက်ကိုတွားမဆုံးဖြတ်ဖို့တော့ကျွန်တော်ပြောချင်ပါတယ်ဟုတ်ဟုတ်ကျွန်တော်တခုပြောချင်တာဒီတက်တူးနဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဟုတ်နည်းနည်းတော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့ရှိရာတချို့လူတော်တော်များများပေါ့နော်ဒီဘက်ခစ်ပေါ့နော်ပြောင်းလာတဲ့အထိကိုမတိသေးတဲ့ဟာလေးတော့ပြောပြခြင်းပဲဘာလို့ဆိုတော့ကျွန်တော်တို့ဟိုးရင်တော့ဟုတ်တယ်ဗျာပစ္စည်းတွေကမပေါ်ဘူးနော်ဆရာဝန်တွေတောင်တစ်ချိန်လုံးကစေးထုတ်အပ်တာတစ်ခါတော့အဲ့ဒါကျွန်တော်အဲ့ဒါကြားရတာကျွန်တော်ရင်းနှီးနဲ့ရင်းနှီးမှဆင်းပြီးတော့ထိုးရတယ်ပေါ့နော်ဒါကဟိုပစ္စည်းတွေမပေါ်တိုင်းဤပညာတွေမမြင်နေရဘူးဒါပေမဲ့အဲ့နောက်ပိုင်းမှာအကုန်လုံးတစ်ခါတော့ပြကျွန်တော်တို့တက်တူးတွေလည်းအဲ့တုန်းကကျတော့ယောဂရခဲ့တာတော့မှန်ခြင်းမှန်ဘာလို့ဆိုတော့ဟိုတည့်တဲ့အတိုင်းတီရှူးတော်ကောင်းကောင်းမထုတ်ပစိုးလုံးနဲ့တုတ်ပြီးထိုးကြရတယ်ဗျာပြီးတော့အက်ဒီဆိုလဲဒီအဲ့တော့အက်ကလဲရတာမလွယ်ဘူးဗျာအဲ့တော့အက်ကအင်ဂျင်ချုပ်တဲ့အက်ကျွန်တော်အင်ဂျင်ချုပ်ရဲ့အဲ့အက်ကိုဆက်ထဲကိုထည့်ရပြီးတော့အဲ့ဆက်ခေါင်းဆိုတာကဖန်နီးရတာကိုကိုလာအဲ့ခေါင်းလေးကိုအများကြီးတစ်ခါတုံးမလုံနိုင်ဘူးနော်အဲ့တော့ကျတော့ဒီကတယောက်လာတဲ့ဒီဆက်ပဲဒီအက်ပဲဒီခေါင်းပဲဒီဆေးပဲဆိုတော့သူကအဲ့အကြောင်းလေးကူကူလာရပါနော် right ဒါပေမဲ့ကျွန်တော်တို့ခစ်တွေပြောင်းလာတဲ့အခါကျတော့ဟိုအဲ့ဒီရောအကုန်လုံးကက်ထရစ်ညဆိုတော့ကျွန်တော်တခုပြမှာဗျာခုနောက်ပိုင်းကျတော့ဒီလိုမျိုးလေးတွေလိုလေးထွက်လာဒါမျိုးလေးအင်းโอเคအဲ့တော့ဒီလိုအက်လေးထွက်လာတယ်ဒီအက်ကသူကသူရှင်မှာ expire ရှိတယ်ဒီအက်ကဥမာတစ်နှစ်ဆိုလို့ရှိရင်အဲ့ quality ရော့သွားရှိမယ်သူပြီးတော့ဒီတခမ်းတဲ့လို့လေနည်းနည်းဝင်သွားရင်ပိုးဝင်တာရပဲရှိအဲ့တော့အခုနောက်ပိုင်းဓာတ်မျိုးတွေပိုးတက်ပြီးတော့မှထုတ်ပြီးထားတဲ့အဲ့ဒီအဲ့ဒီအဲ့တော့ကျွန်တော်တို့အိုးရင်တော့မပေါ်သေးဘူးလေနော်ဒါပေမဲ့
အဲ့ဒါကြီးဓာတ်ပေါ်လာချင်းကျွန်တော်အကုန်လုံးပြောင်းလဲပြီးတော့တုံးဒီအဲ့ဒီမဟုတ်ဗျာကျွန်တော်တို့ဆက်တွေဆိုလို့ရှိရင်တလူဆက်တွေဆိုလို့ရှိရင်ဟိုမှာဥမာတစ်ခုဗျာဒီလိုဆက်တွေဆိုရင်ဆက်ကြီးပဲဆိုဒါကတော့ဒါ cover မလုပ်ထားဘူးဒါဆက်ကြီးပဲဒီတိုင်း body ပဲဘောနော် cover မလုပ်ထားသေးဘူးထိုးမယ်ဆိုကျွန်တော်ဓာတ်ကို cover လုပ်ရဒီမှာဆိုဒါ cover လုပ်ထား plastic ဆိုရတယ်တခါတုံးနေထိုးပြီးသွားဓာတ်ရဲ့ tension ချုပ်ပြလဲပြရဘောနော်ပြီးတော့ကျွန်တော်စေးအခင်းနေရဆိုတာဗျာခုံပေါ်မှာကျွန်တော်စပြီးထိုးမယ်ဆိုခင်းရတယ်အခင်းပေါ်မှာနှစ်ထပ်လောက်ခင်းရအောက်ခံဒီ plastic ပြီးတော့စေးကိုမှောက်ကြလို့ရင်ထိန်းတဲ့ဒီအခင်းတစ်ခုအဲ့ဒါသွားစေးကမ်းနေမှာတုံးနေဟာပဲကျွန်တော်တို့တော့အဲ့ဒါကြီးတုံးလာတယ်ပြီးတော့ကျွန်တော် cleaning လုပ်ဖို့ tension လုပ်ဖို့အတွက်ကျွန်တော်တို့ဒီ tension တုံးတဲ့ပစ္စည်းအများကြီးထွက်လာတယ်ပြီးတော့เนาะပြီးတော့အဲ့လိုမျိုးပိုးတက်တာကြီးထွက်လာတယ်ကျွန်တော်တို့လူငယ်အခုနောက်ပိုင်းပေါ့တိုးတဲ့တိုးတဲ့အကုန်လုံးတုံးနေကြတယ်အဲ့တော့ဟိုယောဂနဲ့ပတ်သက်ပြီးတော့စိတ်ပူစရာစိတ်ပူစရာမျိုးစိတ်ဖြစ်သွားတယ်เนาะဒါပေမဲ့တစ်ခုရှိတာကအဲ့ဒါကဘာယောဂရှိလဲဆိုတာလာထိုးရင်တိုင်းမင်းရှိဖို့လိုတယ်နော်ဒီဘက်မှာကြာတော့ဒီမှာကြာတော့ဒီကျွန်တော်ဒီနိုင်ငံ US မှာကြီးကြာတော့တခြားနိုင်ငံတွေမှာကြာတော့ဒီဖုန်းဖုန်းထိုးရတယ်နော်ကို့မှာဘာယောဂရှိကက်စတမ်မှာပေါ့နော်ဘာယောဂရှိရဲ့အဲဘာရှိရဲ့ပေါ့နော်တခါကြီးကတွေးလွန်တဲ့ယောဂရရှိရဲ့မျိုးဆိုရင်အဲရှောင်ရမယ်ပေါ့နော်ဒါမို့ဟို HIV ရန်ကြီးရှိလို့ရှိရင်ကို artist ကဘလို့ cover ယူပြီးတော့ထိုးပေးရမယ်ဆိုတာမျိုးရှိရောနော်ကျွန်တော်နိုင်ငံမှာကြာတော့မပြောလေသွားမင်းရေဒီကောင်ဆောက်ကြီးဆောက်ကြင်တယ်သိရမလားတချို့တွေကတော့မပြောဘူးလေတိရလဲရှိရဲ့ကို့ကိုဖြစ်လို့ဖြစ်နေမယ်လားဒီကောင်စစ်လဲမစစ်မဆိုးဘာလဲမသိဘူးအဲ့တော့ကျွန်တော်ရှိရောအဲ့တော့ကျွန်တော်တို့တွေကလက်ဣဒီယာစာလို့ပေါက်တာနဲ့ချက်ချင်းပေါ့နော်ကာဗာလဲရည်မျိုးတန်ရှင်းပါတယ်ဒီချက်လို့တခုကထိုးပြီးတာနဲ့ impression ဝင်တာပေါ့နော်ဝင်နေဆိုတာကကျွန်တော်တို့ကတော့ cleaning တေချာလုပ်ပြီးလိုက်တယ်ပိုးသက်စေးဖြန်းပြီးဒါပေမဲ့အပြင်သွားကြီးကိုထိတွေ့ကြိုင်တွေ့နေရာကြီးမှာကြာတော့ဒီကိုကတန်တဲ့ရှင်နေထိုင်မှုတော့လိုအပ်တာပေါ့နော်ဟုတ်ဆိုတော့ပြောချင်တာတတူးထိုးလို့ယောဂရခဲ့တယ်ဆိုတာကတတူးထိုးလို့ပဲယောဂရတာမဟုတ်ခင်ဗျာတတူးထိုးပြီးတဲ့နောက်ပိုင်းမှာခင်ဗျားရဲ့နေထိုင်ပုံတွေပေါ်လဲအများကြီးမူတည်တယ်ခင်ဗျားတို့တတူးထိုးပြီးတော့လာအပြင်ကသွားအင်းပက်နေတဲ့ဟိုတဲလေးမြင်းကြီးပါဆိုအဲ့ဒီကနေလဲယောဂဝင်တယ်ဆိုတော့ပြောချင်တာတတူးထိုးပြီးတဲ့နောက်ပိုင်းမှာလဲတေချာလေးဟိုအနာမချက်ခင်ပေါ့တခါအဲ့ဒီအချိန်မှာအရင်အီကုန်နေလဲနည်းနည်းဖြစ်ဆိုတော့ဒီအချိန်မှာအရင်ဂယူဆိုက်ဖို့လိုအပ်တယ်ဆိုတော့ဒီအချိန်မှာဂယူဆိုက်လို့ရှိရင်တော့တိတ်ပြဿနာတော့မရှိဆိုတော့ဒီအချိန်မှာနည်းနည်းလေးတော့အရေးတော့ကြီးတယ်ဂယူဆိုက်ဖို့အတွက်ဟုတ်ဆိုတော့နောက်တစ်ချက်ကကျွန်တော်ဗာတိကျင်လဲဆိုတော့ဒီ skin တွေနဲ့တက်တူးတွေနဲ့ပတ်သက်ပြီးနည်းနည်းသိရင်ရှုပ်ရတဲ့ skin မတူတဲ့အတွက်နည်းနည်းတက်တူးထွက်ရတဲ့ပြဿနာကနည်းနည်းပိုင်းတာဓာတ်တွေနဲ့ပတ်သက်နည်းနည်းကျွန်တော်ကြားဘူးလို့ပြောတော့နည်းနည်းလေးရှင်းပြလို့ရမှာမသိအဲ့ဒါကြီးကတော့ဟို artist တိုင်းဟိုဂျုံတွေ့ရပါတော့အဲ့တော့ဟိုကျွန်တော်တို့ကလည်းအဲ့ဒီအတွေ့အကြုံတွေနဲ့ပဲဒီပုံတွေဟိုအများကြီးရောရေးပြတယ်ဖန်နေပြအအဓိကတစ်ချက်ကကြတော့အသားရည်အရောင်ပေါ့နော်အဲအဲ့ဒါဆပြောရမှာအသားအရောင်ဆိုညိုအားရှိရဲ့ဝါးရှိရဲ့မဲရှိရဲ့အဲ့ဒီပြုံမှာအသားဆူရာရှိမယ်မွဲရာ66 66ကက်ကက်ကြီးရှိမယ်မာရာရှိမယ်ကြစ်တာရှိမယ်အဲ့လိုမျိုးတွေအများကြီးပေါ့နော်အကြီးပြားပုံစံမျိုးစုံထိုက်ပြီးမတူကြဘူးအဲ့တော့တချို့ဟိုအများကြီးလူတိုင်းထဲမှာမှာထူးထူးခြားခြားဖြစ်စဉ်လေးတခုကျွန်တော်ရှင်းပြကျွန်တော်ရှိမှာအဲ့ဒါတခါမှပုံမထိုးဘူးဗျာမထိုးဘူးမှသူရဲ့ပထမဆုံးတက်တူကျွန်တော်နဲ့စထိုးထိုးတော့ကျွန်တော်ပေါ်ရမှာလေတခါမှအဲ့လိုအတွေ့မတွေ့ဘူးအဲ့လိုသူထိုးလိုက်တယ်ကာလာရေးလိုက်တယ်သူ့အသားဆေးထိုးထိုးချင်းတော့ဝင်နေပုံမှန်ပဲထိုးပြီးတော့အဲ15မိနစ်လောက်လည်းနေလဲနေရောတီရှူးတုပ်တိုင်းအဲ့ဒီကာလာပြန်ထွက်လာအကုန်ထွက်လာအကုန်ထွက်လာတော့ normal skin ကိုဖြစ်သွားအဲ normal skin တော့မဟုတ်ဘူးဗျာဟို almost ရာခိုင်နှုန်းဥပမာကျွန်တော် 100% နဲ့ 20 လောက်ပဲကျန်တော့တာဗျာဟာအဲ့လိုဖြစ်သွားဟုတ်လားကြောက်တော့အေးကျွန်တော်လည်းကြောင်းကြုံဘူးကျွန်တော်ထိုးလိုက်တတန်းကြီးပါခေါင်းကြုံတော့ဒီလိုခေါင်းနေပါရဲ့ကြီးပါဟာသွားပြီလို့အဲ့နဲ့အဲ့ကျွန်တော်ခဏလေးမပြောသေးဘူးကျွန်တော်လက်ထက်ရေးကြည့်ရထက်ရေးကြည့်ရေးလို့တဝက်လောက်ရောက်လေအိုက်တိုင်းဖြစ်လာဖြစ်လာတော့ကျွန်တော်ဆရာကြီးကျွန်တော်ဖုန်းဆက်ပြီကျွန်တော်စီနီယာအများကြီးရှိတော့ကျွန်တော်ဖုန်းဆက်ပြီသူလည်းမတွေ့ဘူးကြောက်ဘူးကြုံဘူးဟိုထိုးပြီးမှသိမကြံတာပဲတွေ့ဘူးမယ်အနောက်ဟိုဟိုအနာကျက်ပြီးတော့မှမကြံတာပဲတွေ့ဘူးဘူးအခုထိုးထိုးနေနေနဲ့ပြန်ထွက်သွားတော့ငါလည်းမတွေ့ဘူးဟာไอ้ตัวน่ะจังบลูชิ่งอ่ะมันดีอ่ะไอ้แล้วบลูမျိုးชิ่งขึ้นไล่อ่ะแล้วเออแล้วชิ่งขึ้นไล่တော့บลูชิ่งอ่ะเลยဆိုဒီလူကသူ့ရဲ့ skin อ่ะชิ่บောက်เจ๋ยတဲ့မှာပါတယ်ဗျာပါတော့အဲ့အကြောင်းလဲซี้ถั่วတော့ကျွန်တော်เนเน่လေးစဉ်းစားလိုက်อ่ะမထူးဆိုတော့ချိန်ပြီးရေးလိုက်တယ်เนเน่လေးยาไกลง trendy จั่นเลยနောက်တစ်ခါထက်ကြက်တယ်နောက်ထက်ထိုးလိုက်တယ် hand wrap ထိုးလိုက်ရင် trendy จั่นတော့ तू อ่ะ40လောက်ဖြစ်သွားတယ်เนเน่လေးတရာပေါက်ရဖို့ဗျာ5,600လောက်တော့ရေးလိုက်ရတယ်အဲ့လိုထိုးလဲထိုးပြီးတော့အကိုသူများရှိမှလည်းသွားမရင်တော့ကျွန်တော်ရှိလည်းမထိုးနိုင်တော့ကျွန်တော်လည်းထွက်ပြေးတော့အဲ့လိုမျိုးတော့ကြုံရတယ်နောက်တစ်ခုကကျတော့အနီအောင်လဲလုံးဝအဲ့အနီ red color နဲ့လုံးဝမတည့်ဘူးရှိတယ်ဟောအနီ color အဲ့အဲ့ဒါကျတော့
အဲ့ဒါကြောင့်ဘလိုလူမျိုးတွေမှာဖြစ်များလဲဆိုတာမျိုးပေါ့နော်ပြောမေးရင် तू อ่ะ B ပိုးB ပိုးတော့ sorry B သွေးအဲ့လိုမျိုးရှိတဲ့သူတွေပေါ့နော် B သွေးပိုင်ရှင်တွေမှာတော်တော်များများကျွန်တော်တွေ့ဘူးလား3ယောက်လောက်လို့ရှိတယ်အဲ့လိုလူတွေမှာတွေ့တသက်လုံးမှာတော့ channel တွေလည်းတွေ့ဝင်တွေ့ပေါ့နော် artist တွေမင်းကျွန်တော်လည်းတွေ့ဘူးကျွန်တော်တကယ်ချင်းမှာကျန်တဲ့ခါလာရေအကုန်ရေးတာထင်တယ်အဲ့ဒီရောထိုးချင်းလဲထင်နောက်6လနဲ့အဲ့ဒီရောတစ်ဖြည်းပြောက်သွားအတူတရောင်နဲ့ပြောက်သွားအဲ့လို skin တွေလည်းရှိတယ်now skin นี่จ้ะเราบิโลရှိเลยဆိုတော့โทနေနေねอัดแท้ไล่တာเนี่ยอตาကြီးကိုဖယဲသည်อตาသည်ล่ะဖယဲသည်ကจွတ်တယ်จွတ်ဆွတ်တယ်ควဲไล่တာเนี่ยสักกระแนก็ควဲถั่วตัวได้อตาရှိတယ်ตะชู่จ้ะเราเลยมาตีนပြီးတော့ตะยีบยาကြီးကို rubber ကြီးကိုเปลี่ยนกันပြီးတော့အဲ့လိုซี้မဝင်ဥမာဂျင်ဆော့ရတဲ့လူတွေมาเซตาဆော့ရတဲ့လူอตาကြီးยังจင့်มาเซကြီးကตะยีโดนကြီးလို့ยา skin อ่ะนี่เปลี่ยนกันอ่ะအဲ့လိုလူတွေจ้ะเราเลยตลอดเนี่ยမဝင်เปลี่ยนဘူးยาအဲ့လိုဟာကြီးကိုကျွန်တော်တို့อ่ะtechnique ဘောင်းဆောင်နဲ့ပြေကြုံဘောင်းဆောင်နဲ့အဲ့လိုပဲဖြည့်ရှင်းရတယ်အဲ့ပေါ်မှာအများကြီး क्वे ပြချနိုင်လွယ်တော့မလွယ်ဘူးနော်ဒါဆိုလို့ဒီတစ်ခုကလိုက်ကျွန်တော်တို့ထင်တာ normal ကြိုက်တဲ့ကောင်လား drone တော့ထိုးလိုက်ပြီးသွားပြီပြီးတော့နေရာတွေမတူဘူးကွာဥပမာဒီလိုလက်တွေဆိုလက်ဘွားတွေကိုခြေဘွားတွေကိုဒီလိုလက်ချောင်းတွေကို thumb skin ပေါ့ normal skin ဆိုတော့ဒီ body တစ်ခုလုံးမှာအဲ့လိုမျိုးနေရာတွေဆီဆွဲဒီလိုနေရာရောက်ဆေးမဆွဲဘူးလက်တွေပါခြေတချို့ခြေဘွားတွေမှာတူတာအဲ့မှာခြေဘမိုးတွေမှာတူမဆွဲဘူးအဲ့တော့ထိုးထိုးချင်းပဲလေအခုဟိုတပုံရိုက်လိုက်ပြီးအခုတင်လိုက်တော့လူတွေကထိုးလို့ရတယ်ပေါ့နော်အာတစ်စ်တွေတော်တော်များများတည်တယ်ပြောလဲကြွကသူတို့ထိုးချင်လို့သူတို့စိတ်ကြိုက်လုပ်ပေးရပဲရှိအဲ့လိုမျိုးနေရာကြီးဈေးမဆွဲရရရှိဆိုတော့ကျွန်တော်ခါတဲ့မေးလစံခါတဲ့မေးချင်တာလိုက်ဘလူနေရာတွေကတတူးထိုးလို့အကောင်ဆုံးနေရာလေခုနကျွန်တော်တို့လိုက်ပြောရတော့ပြောတယ်ဘလူနေရာတွေကထိုးဖို့ကောင်းတယ်ဘလူနေရာတွေကထိုးတင်တယ်ဘလူနေရာတွေမထိုးတင်ဘူးလေပေါ့နော်ဆိုတော့ဒါလိုနည်းနည်းလေးတတူး crazy မှာကျတော့မထိုးတင်တဲ့နေရာတွေပါတော့မရှိဘူးနော်ဒါပေမဲ့ဟိုတဟိုရှိရတဲ့နေရာကျတော့အဲ့လိုရှာတို့နှက်ဟိုဒီနှက်ခမ်းအတွင်းတိုင်းချုပ်စာရေးရတယ်ပေါ့နော်အဲ့ဒါကျတော့အရန် over ဖြစ်သွားပြီဟိုပြင်အဲခေါင်းကျတော့လေထိုးတာကရုံးမြင်းနဲ့တုံးနေမှာညာ right ဒါပေမဲ့ထိုးတော့ထိုးကြပါထင်တယ်လို့အဲ့တော့ဘယ်လိုနေရာလဲဆိုတော့ဈာမအင်္ဂါနားကြီးပေါ့နော်အဲ့အဲ့ဒီနေရာကြီးဘာလူလဲမြန်မှုလေးတော့အဲ့လိုဟာကြီးထိုးတဲ့ဟာကြီးလည်းရှိတယ်အင်္ဂါရီမှာသူကအဲ့ဒါတော့မထိုးသင့်တဲ့နေရာပဲเนาะသူကဆိုပြီးတော့တခြားအရန်နားရဲ့နေရာကြီးဆိုရင်တော့လို့ဒူးကောင်းလို့ပြီးရင်အဲ့လိုရှေ့ကညိုတဲ့ရေအယိုးနဲ့နေရဲ့နေရာတွေပေါ့เนาะဒါရဲ့ skin ကအလဲမှာမာဆယ်မခံတော့ပဲအစီမခံအယိုးနဲ့တက်တဲ့အဲ့လိုနေရာရဲ့အရန်နားပဲเนาะအဲ့လိုနေရာရှောင်းအောင်ပြီးတော့ဒီလိုလေစလုပ်တွေထိုးတဲ့ခါကျရင်အရန်တတိကသူကဇရီးမြူချရဲ့အချက်နဲ့ကိုတိုင်ပင်ကြိုက်ပြီးရေးရခက်မတင်ကျုံရဲသူ accident များရောတည်နိုင်အဲ့လိုမျိုးတွေရှိရဲအဲ့လိုညာကြအရန်ညှိနိုင်ပြီးတော့လုံရဲထိုးတဲ့နေရာကျတော့ဘယ်လိုမျိုးနေရာအဲထိုးတဲ့နေရာတွေကကျောင်းကောင်းတဲ့နေရာကောင်းကောင်းတဲ့နေရာတွေက artist တွေကတော့ဟိုဒီဥမာဒီလိုလက်ဖြန်နေပေါ့နော်ဒီအပေါ်ဘင်းသားရဲပြီးတော့လက်မောင်းရဲပြီးရင်ဘတ်ရဲပြီးကြောရဲပေါ့အဲ့နေရာကတော့ဒါဘယ်ချိန်ထားလို့ထိုးလို့အရန်ပေါင်နေပေါ့နော်ပေါင်နေပေါ့အသားပြင်းကြီးရဲ့ပြက်များတဲ့နေရာဆိုရင်ထိုးလို့ပိုကောင်းโอเคဟုတ်ကျဲနေရာကျတော့အဲ့လိုတံတောင်းနေပါကျတော့ဒီလိုအကွေးဆန်နေဆိုရင်သွေးအရန်ထွက်တယ်ဒီလိုအကြောနေဆိုရင်တော်တော်ထိန်းလို့ရတယ်ပြီးတော့တံတောင်းနေကျအယိုးနဲ့ထိသွားတဲ့နေရာဆိုသူတို့ကလှုပ်တယ်ပဲရှင်တော့လှုပ်တော့အဲ့ဟာတွေကိုလိုက်ထိန်းလို့ရကိုအက်ဆူမှလည်းကိုကြောက်တယ်သူတို့ဟိုပုံကြီးလွဲသွားမှလည်းကြောက်ပါအဲ့တော်တော်လေးတော့ဆိုโอเคโอเคပြီးရင်ကျွန်တော်တခုမေးချင်တာဗျာဒီတတူးထိုးမဲ့လူတွေကိုဘယ်လိုမျိုး suggestion ပေးချင်လဲဥမာဆိုလို့ရှင်ခုနကျွန်တော်လာတယ်ဒီမှာတတူးထိုးဖို့တော့လာတဲ့အချိန်မှာဟိုတတူးထိုးတဲ့လူက9လိုက်ဆိုပြန်ရမှာသူလိန်ရင်နဲ့လာတယ်လောနဲ့ဆိုတော့ online ဒါမျိုးလေးကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့လည်းအဲ့လိုတတူးထိုးမဲ့လူတွေကိုဘယ်လိုမျိုးအကြံပေးချင်လဲဆက်တော့ပြပြလို့ရအောင်တတူးတကယ်ပေါ့နော်မိတတူးကိုဝါသနာပါပြီးထိုးတော့မယ်ဆိုရင်ပထမဦးဆုံးနေနဲ့ကိုရွေးချယ်ရမှာအရင်ဆုံး artist ကိုအဲ့လိုဘက်artist ကသူ့ရဲ့အားသာရိုက်အားသာရိုက်အများကြီးရှိရတယ်နော်သူခေါင်းစဉ်လိုက်ဟို category တွေကိုယ်ကြာသူကြတော့ font တွေကြီးပဲရေးတဲ့ artist တွေရှိရပေါ့နော်သူ style နဲ့သူတွေရှိရအဲ့တော့မိမိကဟိုစာကြီးပဲ font ကြီးပဲရေးတဲ့ artist ကိုပုံမှန်သွားထိုးခိုင်းတာမျိုးကသူ join နေရနေပဲမဟုတ်ဘူးအဲ့တော့ကြောင့်ဟိုကတော့ပတ်စံရလို့သူစူးစမ်းကြည့်ချင်လို့ရေးရတော့ဖြစ်ကောင်းဖြစ်မယ်ပတ်စံရလို့ရေးရဖြစ်ပြီဒါပေမဲ့ဘလို့မှမတူနိုင်အောင်လေနော်သူ့ရဲ့ join နေမှုနေပဲမှာကိုကအလုပ်သွားအဲ့ဒါမဟုတ်တဲ့အတွက်အဲ့ဒါတွေကညာတော့ပြီးမှားကြအဲကြောင့် cover edit တွေလေးတိုင်းနဲ့ပြန်ပြစ်တာပေါ့ဖြစ်လာကြမှာเนาะအဲ့တော့တေချာလေးအဲ့လိုမျိုးကိုအရင်ဆုံး artist ကိုတေချာရွေးချယ်ရမယ်အဲ artist ကဘယ် category ပဲခေါင်းစဉ်တွေမှာရေးတာပို့ပြီးတော့သူ့ရဲ့ level ဖြစ်လဲကျွမ်းကျင်နေဖြစ်လဲဆိုတာကိုအဲကြောင့်မှမိမိကဟုတ်ပြီမိမိကပေါ့ပုံလူထိုးခြင်းဒါပုံလူမှာကောင်းတဲ့ artist ဒီမှာ font ဆိုရင်စာရေးခြင်းအဲ font မှာ artist တိုင်းကအကုန်လုံးသူ့
ခေါင်းငင်ခွဲထားတဲ့အတွက်ဖြစ်လိမ့်မယ်ခုနအကူပြပြတယ်လေငါဆိုလို့ရှိရင် like အဲ့လိုစာရေးရေးရတာအဆင်ပြေတယ်ဆိုတော့အကူကအလောက်ထိဟွာဖြစ်တယ်ဆိုပေမဲ့တချို့တွေကစာရေးနေတယ်အဲ့လိုပါနေဆိုလို့ရှိရင်ဘယ်တော့စဉ်းစားလိုက်မယ်လေပကြီးပုံလေးတောင်မှပုံလူတွေအောင်ရေးနိုင်တယ်စာတော့ရေးနိုင်တယ်ပါပါ right man လည်းရေးလို့တော့ရရေးနိုင်တယ်ဒါပေမဲ့တကယ်အဲ့ဒါကို professional ကြကြအဲ့ဒါကြီးကိုတီးသန့်ကောင်းရင်လုတ်ပြီးတော့ category လုတ်ပြီးရေးတဲ့လူတော့ကျွန်တော်ကအမှန်ကကောင်းနိုင်မှာကောင်းနိုင်ပြောဆိုဟိုရေးတဲ့လက်ရမှာလှရင်လှမယ်ဒါပေမဲ့ creation လုပ်တဲ့နေရာမှာဟိုစာရေးကအမျိုးသား form မမီဘူးတော့အဲ့လိုဖြစ်တာဟိုအဲ့လိုမျိုးလေးရှိရပြီးတော့တကယ်ထိုးတော့မယ်ဆိုတချို့ကရှိရ artist နဲ့တော့လာတိုင်ပင်သွားရယ် artist ကအချိန်မရှိလို့ဟိုနည်းနည်းပပပြောအဲ့တော့ तू ကမကျေနပ်နိုင်ဘူးကခဏဟိုခေါင်းရမ်းစားလာစားတော့ artist ကဘာလုပ်လဲဆိုတော့ကျွန်တော်တို့က pin track ကနေ download လုပ်reference ယူလို့ရတယ်ဟို IP track ပေးလိုက်အင်္ဂလိပ်ရောက်ကို तू ကပထမထိုးကျင်တာကကြားပုံထိုးကျင်တယ်ဆိုပြီးတော့ခေါင်းစဉ်ကလာတယ် okay အင်္ဂလိပ်ရောက်ကြားပုံနေကြီးပဲမရှာဘဲနဲ့ပုံနေအများကြီးဖြစ်သွားတယ်ရှာလိုက်တော့ဖုန်းမဲနေမှာဘာပုံကိုမှမသိဘူးတခါ artist နဲ့ပြန်ထက်ယူရောအချိန်ရကိုအားနေကစိတ်မရှိရောမရှိရင်တော့အဲ့လိုဖြစ်သွားအောင်နော်ပြီးတော့တကယ်ကြိုက်လားမကြိုက်လားကြိုက်လားမကြိုက်လားအဲ့လိုမျိုးတွေ तू ကဒွိယကြီးဖြစ်နေမှာအဲ့တော့ထိုးတော့မယ်ဆိုရင်တခါတည်းကိုကကြားဟုကြားပဲလုပ်လိုက်တော့ဒါရင်အဲ့ကြောင်မှာကြောက်ရေးနိုင်လားဒီ artist ကဆိုတာမျိုးကိုပြန်ကြည့်လိုက်ပေါ့အဲ့အချိန်မှာအချိန်တေချာပေးပြီးတော့ဒီဟာကြီးကငါတက်လုံးတည်သွားမလားတည်သွားမှာပေါ့နော်တက်တူကတည်ရပါတည်သွားနိုင်လားချိုးကြောက်လည်းထိုးမျိုးကမကြိုက်ချင်တော့ဘူးအဲ့မျိုးဖြစ်တော့စိတ်ဒူးရဖြစ်နေတဲ့လူတွေဆိုရင်တော့အဲ့လိုတိတ်မကောင်းဘူးမထိုးနဲ့တယ်ခဏလေးစောင့်အောင်ပြီးလို့ရှိရင်အချိန်တစ်ခုချင်းငါတည်ချပြီလားအဲ့အချိန်မှာထိုးဘာလို့ကျွန်တော်ခဏပြောနေကျွန်တော်ဒီတက်တူဆိုလို့ရှိရင်လေကျွန်တော် manager ကျွန်တော်ဘာမှမသိဘူးကျွန်တော်နည်းနည်းလေး drink လုပ်ထားလဲပါနည်းနည်းလေးကျွန်တော်မူတူတူလဲဖြစ်နေတဲ့အချိန်မှာကျွန်တော်ဘာတတူးကျွန်တော်ထိုင်နေပြဟိုကဟိုတယောက်ကကျွန်တော်ထိုးတော့မှာဘာထိုးမှလဲပြောချင်မှာကျွန်တော်ကအဖြစ်မရှိကျွန်တော်ရှောက်ထိုးရတာဒီတတူးဆိုနောင်တတော့ရတယ်ဒါပေမဲ့လည်းကျွန်တော်ဒီတတူးနဲ့ visa အောင်ခဲ့လာဆိုတော့โอเคတိရအဲ့ဒါကျွန်တော်မှဟို personal နဲ့ကျွန်တော်ပြပြမှာဆိုတော့ကျွန်တော်ဒီတတူးနဲ့ visa အောင်ခဲ့ဆိုတော့ဆိုပေမဲ့လည်းဘာပြောအကျိုးတော့ရှိသွားတယ်ပေါ့ဒါပေမဲ့အဲ့လိုတကယ်ထိုးတော့မယ်ဆိုရင်တော့အရင်ဆုံးစိတ်တစ်ခုတည်ချောင်လို့အချိန်တည်ချာလေးယူဒီပုံထုံးမယ်ဒီလိုထုံးမယ်ပြီးမှပဲကျွန်တော်တတူးတွေနဲ့ထုံးမလို့ရှင်အာတစ်စ်အတွက်လည်းအနောက်ရှစ်ဖြစ်တယ်ဟိုဘွားလို့တရားလို့ဖြစ်တယ်ပြီးလို့ရှင်ဟိုကိုထုံးမယ်လို့လည်းတပွားလို့အတွက်ပုံပေါ်ဒီမှာဟိုဖြစ်တယ်ဆိုတဲ့အတွက်နည်းနည်းလေးအရာတေချာလေးပေါ့နော်အာဆုံးမဲ့ချာလေးတင်ပြီးတော့နောက်တစ်ခုကအာတစ်စ်ကိုသွားပြီးတော့ဟိုလိုသူ့ဟိုဈေးသွားစစ်တာပေါ့နော်ဟိုကျွန်တော်ကအာတစ်စ်တွေရပါဆိုကို role ကိုရဲ့ level like ကိုအားဆိုင်ရင်အားဆိုင်သူကိုအချိန်ပေးရပုံလေးကမတူဘူးနော်အဲ့တော့ဒါစကင်းနေမတူတဲ့အတွက်နှစ်ခါသုံးခါရေးရရလည်းရှိရောမှာအဲ့ချိန်နေအများကြီးပေးရတာအတွက်အကြောင်းဟိုကျွန်တော်တို့ကအဲ့ပုံမှာဈေးနှုန်းပေါ့နော်ကိုယ့်ရဲ့တန်ဖိုးပေါ့ကိုယ့်တန်ဖိုးမှာကိုထားကိုကဟိုဥမာကိုကဥမာဒီမှာဒေါ်လာ1000တန်တာကို2000သွားတောင်းလို့မရမရဆိုတာကလိုချင်တာပေါ့နော်လူဆိုပါစံရဟိုကိုတန်ဖိုးမြင့်ညာဒါပေမဲ့ကိုက1000လောက်မှာကိုအရင်ချင်းက1000ချင်းကိုကဆုံးမြတ်ချတာပြီးတော့ယူလိုက်တယ်ယူလိုက်တဲ့ချိန်မှာအဲ့ဒါ900နဲ့ထားပေးပါလားဥမာကိုကကိုကလုံးလုံးရတော့မှစေတနာမပါခြင်းတော့နောက်ဆုံးမပြောခြင်းလို့ဒါကိုလောလောဆယ်လိုအပ်နေလို့ဒါအားဒီအတွက်ဒီဘက်ဒီဟိုကိုရက်တီမှုအတွက်လိုအပ်လို့ဒါထိုးရင်ထိုးမယ်ဒါပေမဲ့ဘလို့မှုမမလာတော့အဲ့တော့ပုံမှန်ပါတော့ပေါ့အဲ့ကျတော့ပုံကောင်းကဘလို့မှမထွက်နိုင်ထွက်နိုင်အားဒီကစိတ်မရှိနိုင်တော့ဘူးနော်အဲပြီးတော့အဲ့လိုမျိုးကလည်းရှိတယ်ပြီးတော့အချိန်ပေါ့တကယ်တူးထိုးတော့မယ်ဆိုလို့ရှင်တေးသေးပဲဖြစ်ကြီးပဲမိမိတည့်ရတာလုံးလုံးပဲဖြစ်ဟာပေါ့နော်ကုံဆုံးမယ်လို့လားမှန်ရမယ်အဲ့တော့ design လောက်ရမှာတော့ print တော့ပြင်ဆင်ရအောင်အဲ့မှာအချိန်ပေးရတကယ်ထိုးပြတဲ့အချိန်လဲအချိန်ပေးရအောင်နော် skin tight တွေမတူတော့အချိန်ပိုပေးရတယ်လေရှင်အဲ့မှာအဲ့လိုမှတ်ထားရတယ်အဲ့တော့လောနဲ့မထိုးနဲ့ပေါ့နော်အခုမြန်ထိုးခိုင်းတာတော့ artist ကိုသိရမှာဒါကြီးကမပြီးနိုင်တော့အဲ့ဒါဆိုပုံပြီးတော့ like ပုံပြီးတော့မဖြစ်ဘူးဆိုတော့ပြောချင်တာတတူးထိုးကနေဆိုလို့ရှိရင်ကျွန်တော်အချိန်ကိုတေချာပေးပါဒီတတူးထိုးဖို့အတွက်ပုံ choice လုပ်တဲ့အချိန်မှာပဲအချိန်ပေးရတာမဟုတ်တကယ်ထိုးနေတဲ့အချိန်မှာကျွန်တော်မလောပါနဲ့ AC ထိုးတာဘာလို့ဆိုရင်တပွားလုံးတွေသွားမှဖြစ်တဲ့အတွက် artist တွေလည်းသူတို့ကြိုးစားပြီးထိုးနေတဲ့အချိန်မှာဟိုခင်ဗျားတို့ကကျွန်တော်လောခိုင်းတယ်မြန်မြန်လှုပ်ပေးပါညာပါညာပြောတဲ့အချိန်မှာသူတို့ဘက်ကလည်းစိတ်အနှောင့်အယှက်ဖြစ်တဲ့အတွက်ခင်ဗျားတို့ကသူတို့တကယ်ခင်ဗျားတို့ကိုထိုးပြီးချင်တဲ့ပုံတွေမရောက်ပဲနဲ့တင်တော့နည်းနည်းဟိုလိုလိုတလူဖြစ်လို့ရှိရဆိုလို့ရှိရင်ဒါလည်းဆိုအခုအတွက်လည်းမကောင်းဘူးတကယ်ထိုးပြီးရဲ့ artist အတွက်လည်းနေ့ရောက်လုံးအတွက်အဆင်မပြေတဲ့အတွက်ခင်ဗျားတို့တတူးထိုးမယ်ဆိုရင်တော့အချိန်တစ်ခုတေချာပေးပါတကယ်ထိုးနေတဲ့အချိန်မှာစိတ်ရှိလက်ရှိစောင့်ပါ right ဆိုတော့ဒါသာဆိုလို့ရှိရင်တော့ပို့ပြီးအဆင်ပြေတယ်ပေါ့နော်ဟုတ်ဆိုတော့ကျွန်တော်ကတော့နည်းနည်းလေးတော့ရှည်တော့ရှည်သွားတယ်ထင်တယ်ဒါပေမဲ့ကျွန်တော်အထင်ကတော့အများကြီး informative ဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်ဆိုတော့အခုနည်းနည်း QR တွေပါပြောချင်တယ်ပေါ့နော်နည်းနည်းအာကောက်ဆက်စကားလေးပေါ့နော်အားလုံးပေါ့နော်ဒီနေ့ဒီချိန်ဒီကျွန်တော်ဟိုအောက်ခြေရဒီကျွန်တော်ရဲ့အခုဒီမှာဒီ video ထဲမှာပါတယ်နော်ကျွန်တော်ဟိုဘယ်ကနေစခဲ့ရစပေါ့နော်ဒီအချိန်ဒီအထိအားပေးကြတဲ့ကျွန်တော်ရဲ့ဒီဟာဟိုမိတ်ဆွေတွေတကယ်ချင်းတွေပေါ့နော်ပြီးတော့
ီအတိုင်းဝိုင်းတစ်ခုလုံးမှာတက်တူအာတစ်တွေအားစားပေါ့နော်အကုန်လုံးကိုကျေးဇူးတင်ပါတယ်ပြီးတော့ဒီဗီဒီယိုမှာမီဒီယာမီဒီယာအင်တာဗျူးတာကိုကျွန်တော်မပေးနိုင်နဲ့ပေါ့နော်မဗျူးမခံနိုင်ရတဲ့ဒီဟာဟိုဘာ information တွေကိုကျွန်တော်အခုဒီမှာတော့ထည့်ပြီးအကုန်လုံးလိုအပ်တာပြောပြလိုက်ပါပြီအဲ့တော့အခုချိန်ကြီးအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါဟုတ်ပြန်ကျွန်တော်လည်းအခုအကြီးဆုံးအများကြီးတင်တယ်အခုလိုမျိုးအခြေအနေပေးပြီးတော့လိုက်အခုလိုမျိုးလာတယ်တွေ့တယ်ဟုတ်ပြီးရင်အဲ့လိုမျိုးကောင်းကောင်းလေးနွေးနွေးထွေးထွေးလေးဆက်ဆန့်ပေးတယ်ပေါ့နော်ပြီးခန့်တယ်ခမင်းချီတော့မှာဆိုတော့ကဲကျွန်တော်ခမင်းဆက်တော့ဆိုတော့အဲ့ဒီအတွက်လည်းအဲ့ဒါအတိုင်းအတွက်လည်းအကြီးဆုံးအများကြီးတင်ပါတယ်လို့ပြီးရင်ဒီထက်မကပို့ပြီးတော့အောင်မြင်တဲ့ artist တွေဖြစ်ပါစေလို့လည်းကျွန်တော်ဒီကနေ့ဆူတောင်းပေးနေတယ်ပဲကျွန်တော် vlog ဒီမှာပဲအဆုံးသတ်ချင်ပါတယ်အခုလိုမျိုးအဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးအကြီးဆုံးအများကြီးတင်ပါတယ်ကျွန်တော်အားလုံး now vlog မှာပဲပြန်ပြီးတွေ့လိုက်ရအောင်ဗျာ